Hello အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ကျွန်တော်တို့ Quick Channel ကနေတင်ဆက်ပေးချင်တာကတော့မိုးရသည့်ရဲ့အလှတရားတွေကိုခန်းဆားနိုင်ဖို့တရုတ်လည်ပတ်တင်တဲ့နိုင်ငံတွေရဲ့အကြောင်းပဲဖြစ်ပါတယ်ခင်ဗျာပရိသတ်တို့ရဲ့တန်မှုရှိတဲ့အားလည်းရက်တွေကိုကိုယ့်ရဲ့ပူပြင်းတဲ့နေရာဒေသတွေမှာပဲကုံဆုံးတော့မှာလားတကယ်တော့ကိုယ့်ရဲ့အားလည်းရက်တွေကိုပူပြင်း၆တွဲရဲ့နေရာတွေမှာကုံဆုံးတာကနည်းနည်းတော့ပြင်းစရာကောင်းပါတယ်ဒါကြောင့်အခုပြောပြမယ့်နိုင်ငံတွေရဲ့မိုးရသည့်အလှတရားကစိတ်ကူးရင်ဆန်တဲ့နိုင်ငံတွေဖြစ်ကောင်းခြင်းဖြစ်ပါလိမ့်မယ်ကဲဘယ်နိုင်ငံတွေဖြစ်မလဲဆိုတော့ကိုကြည့်လိုက်ရအောင်ပထမအဆုံးပြောချင်တဲ့နိုင်ငံကတော့စကော့တလန်ဥရောပနိုင်ငံတွေထဲမှာအလှဆုံးနိုင်ငံဖြစ်တဲ့ Scotland နိုင်ငံရဲ့မိုးရသည့်ရာသီဥတုကတော့နည်းနည်းတော့ဆွေးပြေးစရာကောင်းလာပါတယ်။ Scotland လူမျိုးတွေကသူတို့ရဲ့မိုးရသည့်ရာသီဥတုကိုကြည်လင်သောနေအောင်ကြီးလိုလဲတင်စားထားကြပါတယ်ဗျ။နောက်တစ်ချက်ကတော့ Scotland ရဲ့တောင်တွေကိုတက်မယ်ဆိုရင်ရေစုပ်ခန်းနဲ့မိုးကဝတ်သားဖို့တော့လိုအပ်ပါလိမ့်မယ်ခင်ဗျာ။နောက်ထပ်နိုင်ငံကတော့ Australia။ Australia နိုင်ငံကတော့နေရာဒီမှာဆိုရင်ခီးတော်တွေအများပြားလာရောက်လည်ပတ်တဲ့နိုင်ငံတစ်နိုင်ငံပဲဖြစ်ပါတယ်။နိုင်ငံထဲမှာမိုးရီရချပြီဆိုရင်လည်းအမကန်းတဲ့မြင်ကွင်းကိုမြင်တွေ့ရမှာပါ။သူတို့နိုင်ငံရဲ့ရာသီဥတုတွေကတော့အခြေခံအဖြစ်ဆောင်းရာသီ၊ဆောင်းဦးရာသီ၊နေဦးရာသီဆိုပြီးတော့ရှိပါတယ်။နေဦးရာသီကတော့ဒီဇင်ဘာလကနေမတ်လထိဖြစ်ပြီးတော့ဆောင်းဦးရာသီကတော့မတ်လကနေပြီးတော့ဇွန်လထိဖြစ်ပါတယ်။သူတို့နိုင်ငံကိုတွားရောက်လည်ပတ်မယ်ဆိုရင်ခရင်တာမိုးတစ်တော်ကိုတော့မဖြစ်မနေတွားရောက်လည်ပတ်ဖို့တိုက်တွန်းချင်ပါတယ်ခင်ဗျာ။နောက်တစ်ခုကတော့ဂျပန်နိုင်ငံဂျပန်နိုင်ငံရဲ့မိုးရသည့်ကလည်းအော်စတြေးလျနိုင်ငံတွေလိုပဲဇွန်လကနေပြီးတော့ဇွန်လနေ့ဖြစ်ပါတယ်။ဂျပန်နိုင်ငံမှာမိုးရသွန်းသွားတဲ့အချိန်မှဆိုရင်တော့တနိုင်ငံလုံးကပကြီကားတစ်ဖွဲလှပတင့်နေရပဲဖြစ်ပါတယ်ခင်ဗျ။မိုးရသည့်မှာပွင့်တဲ့ပန်းလေးတွေနဲ့ပိုးစုံကျူးလေးတွေကလည်းဂျပန်နိုင်ငံရဲ့အလှပကိုပိုပြီးတော့ထင်ထင်တောက်ပစေပါပဲဖြစ်ပါတယ်ဗျ။နောက်ဆုံးနိုင်ငံကတော့ကိုစတာရီကာကိုစတာရီကာရဲ့ရာသီဥတုကတော့ကျွန်တော်တို့နိုင်ငံမှာနေရသည့်ဆိုရင်သူတို့နိုင်ငံမှာကမိုးရသည့်ပဲဖြစ်ပါတယ်။သူတို့နိုင်ငံကလူမျိုးတွေကသူတို့ရဲ့မိုးရာသီကိုစိမ့်လန်းသောရာသီဥတုလို့သတ်မှတ်ပြီးတော့ခေါ်ဝေါ်ကြပါတယ်ဗျ။စိမ့်လန်းသောရာသီဥတုအခြေအနေရှိတဲ့အတွက်ကြောင့်မလို့တာဝန်ကျင်ကအပင်တွေကလည်းစိမ့်ဆို့ပြီးတော့အသက်ဝင်စေပါတယ်။ဒါကြောင့်သူတို့နိုင်ငံကဒေသခံတွေကတော့ဒီရာသီဥတုကိုအစိမ့်ဟောင်ရာသီဥတုလို့လည်းခေါ်ကြပါတယ်ဗျ။ကိုစတာရီကာရဲ့ရာသီဥတုကလည်းတကယ်ကိုစိတ်ကိုအပန်းဖြေစေနိုင်တဲ့ရာသီဥတုဖြစ်တဲ့အတွက်ကြောင့်မလို့တောင်ရော်လေပတ်တဲ့နိုင်ငံတနိုင်ငံပဲဖြစ်ပါတယ်ဗျ။ဟုတ်ကဲ့ပါပရိသတ်များခင်ဗျာအခုပြောပြပေးခဲ့တာကတော့မိုးရသည့်ရဲ့အလှပကိုခံစားနိုင်ဖို့အတွက်တောက်ရောက်လေပတ်တဲ့နိုင်ငံတွေရဲ့အကြောင်းပဲဖြစ်ပါရခင်ဗျာပရိသတ်တွေအားလုံးကလည်းကျင့်တဲ့နှစ်သက်လိုက်ပဲလို့ယုံကြည်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ